ကလေးမင်းလို့မမိနိုင်လို့သူ့ကိုမှတို့ကြောင့်မပြောပြပါအတိတ်ကိုလည်းငါလေးမင်းလို့မမိနိုင်လို့တို့ရဲ့ချစ်ဆက်တဲ့ကလလာရဲ့ဒီတဲ့ကြီးအားလို့ဆိုရင်ဆိုကြပါကျောင်းသွားတူတူကြောင်းမြန်တူငါဘဝကလာရှိကြနာရီလက်က
Man, no, you thought it, y'all know that she's so mad, yeah.